မေလ23ရက်နေ့ကဒုတိယကြိမ်ပြည်ထောင်စုလွှတ်တော်ပထမပုံမှန်အစည်းအဝေးမှာနိုင်ငံတော်သမ္မတကပေးပို့တဲ့2016-2019ဘဏ္ဍာရေးနှစ်အတွင်းစိုက်ပျိုးရေးစကိတ်အတွက်ငွေကျပ်900ဘီလီယံကိုနိုင်ငံတော်ဗဟိုဘဏ်ကချေးယူခွင့်ပြုရေးအဆိုကိုလွှတ်တော်မှာဆွေးနွေးခဲ့ကြပါတယ်အဲ့ဒီဆိုနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်18ဦးကဆွေးနွေးခဲ့ကြပြီးဒီလိုဆွေးနွေးရမှာတော့အမှန်ကန်လယ်လုံသူများသာရရှိနိုင်ရေးလယ်သမားများသာမကအခြားစိုက်ပျိုးရေးသမားများအပါအဝင်ငွေမြူရေးလုပ်ငန်းတွေမှာပါချီးယူခွင့်ရရှိနိုင်ရေးတို့ကိုဆွေးနွေးခဲ့ပါတယ်။ဒါအပြင်ချင်းဝယ်ပေးရမှာဖြစ်ပေါ်နိုင်တဲ့အခက်အခဲတွေကိုလည်းအကြံပြုဆွေးနွေးခဲ့ကြပါတယ်။ပြည်ထောင်စုလွှတ်တော်အတွင်းသက်ဆိုင်ရာပြည်ထောင်စုဆင့်အဖွဲ့အစည်းတွေဖြစ်တဲ့နိုင်ငံတော်ဗဟိုဘဏ်ကဒုတိယဥက္ကဋ္ဌစိုက်ပျိုးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနနဲ့စီမံကိန်းနဲ့ဗဏ္ဍာရေးဝင်ကြီးဌာနကပြည်ထောင်စုဝင်ကြီးတို့လည်းလာရောက်ရှင်းလင်းခဲ့ပါတယ်။2016-2019ဗဏ္ဍာရေးနှစ်အတွင်းစိုက်ပျိုးရေးစရိတ်တွေအတွက်ငွေကျပ်900ဘီလီယံဗဟိုဘဏ်ကချီးယူခွင့်ပြုရေးအဆိုကိုပြည်ထောင်စုလွှတ်တော်မှအတည်ပြုချက်ရယူရမှာတော့ကန့်ကွက်သူမရှိဘဲအတည်ပြုခဲ့ပါတယ်။